လုံးပဲမင်္ဂလာပါရှင်ချို Cooking Channel မှာပြန်လည်ကြိုဆိုပါရရှင်အကြောင်းမျိုးမျိုးကြောင့်ဗီဒီယိုလေးတွေမတင်ပေးဖြစ်တာကြာသွားတဲ့အတွက်အားလုံးပဲနားလည်ပေးကြပါနော်ခုကစပြီးတော့ဗီဒီယိုလေးတွေကိုဇက်တိုက်တင်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြပါဦးနော်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ဂျူးမြစ်ချင်ရင်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်เนาะစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်เนาะကျွန်မကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါတယ်ရှင်ပြီးရင်เนาะထုံးစံအတိုင်းကျွန်မတို့စနွင်းထည့်ပါမယ်ရှင်ဟုတ်ကဲ့ပြီးရင်เนาะတေချာလေးမှွေပေးပါမယ်ရှင်ကြက်သွန်လေးတွေမှွေပြီးတော့နည်းနည်းလေးနီလာတဲ့အထိပေါ့เนาะမှွေပေးရပါမယ်ရှင်ပြီးသွားရင်เนาะကျွန်မငရုတ်သီးအစိမ့်မှုတ်ထည့်ပါတယ်ရှင်ဟုတ်ကဲ့မှွေပေးပါမယ်ရှင်ကျွန်မစီတက်နေတော့မှာပဲအရသာအတွက်ငပြားရည်အချိုမှုတ်ထည့်ပါတယ်ရှင်စီတက်တဲ့ချိန်မှာငပြားရည်ထည့်တဲ့အတွက်ပို့ပြီးတော့ဟင်းရဲ့အနံ့ကိုမှုေးစေပါတယ်ရှင်ပြီးရင်တော့ကျွန်မစီကိုကြာလေးတတ်ပါမယ်ရှင်ပြီးတော့ကျွန်မအယိုးနှွင်ထားတဲ့ငါးတွေထည့်ပါရှင်ဟုတ်ကဲ့မှွေပေးပါမယ်ပြီးတော့ရင်တော့ကျွန်မခရမ်းကျင်သီးထည့်ပါရှင်ခရမ်းကျင်သီးလေးတွေကိုကျွန်မနွမ်းတဲ့အထိပေါ့နော်မှွေပေးရပါမယ်ရှင်ပြီးရင်တော့ငရုတ်သီးစိမ့်ထည့်ပါမယ်ရှင်ပြီးရင်တော့နည်းနည်းကြာလေးပေါ့နော်ဒီခရမ်းကျင်သီးလေးတွေနည်းနည်းလေးနွမ်းတဲ့အထိကိုမှွေပေးရပါမယ်ရှင်ပြီးရင်တော့ကျွန်မဂျူးမြစ်တွေထည့်ပါတယ်ရှင်ပြီးရင်တော့နှံ့အောင်လို့ကျွန်မတို့မှွေပေးပါမယ်ဂျူးမြစ်လေးတွေလည်းနွမ်းတဲ့အထိပေါ့နော်ကျွန်မတို့မှွေပေးရပါမယ်ရှင်ချေချက်တဲ့အခါမှာငါးကိုအတုံးလိုက်ထည့်တာထက်အဲ့လိုပြုတ်ပြီးတော့ပေါ့နော်ငါးလေးတွေကိုအယိုးနှွင်ပြီးတော့ထည့်ပြီးချက်တာပို့ပြီးတော့ဟင်းရဲ့အရသာကိုပို့ပြီးတော့ချိုးစေပါတယ်ရှင်ပို့ပြီးကောင်းပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်เนาะဒီဂျူးမြစ်လေးတွေရောခရမ်းကျင်သီးတွေရောနည်းနည်းလေးနွမ်းလာပြီပေါ့နော်အဲ့ခါကျရင်ကျွန်မငါးပြုတ်ရထည့်ပါတယ်ရှင်ဟုတ်ကဲ့ငါးပြုတ်ရည်လေးရနည်းနည်းနဲတဲ့အတွက်ပေါ့နော်ကျွန်မရေနည်းနည်းထပ်ထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ကျမတို့အဖုံးအုပ်ပြီးတော့စူအောင်တည်ရပါမယ်ရှင်ဟုတ်ကဲ့နည်းလေးစူပြီဆိုရင်တော့ဖုံးဖွင့်ပြီးတော့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ပြီးရင်တော့ပြန်အုပ်ထားပါရှင်ဟုတ်ကဲ့အခုဆိုရင်တော့တော်တော်လေးလဲပွက်လာပြီပေါ့နော်ဟုတ်ကဲ့တေချာလေးမှွေပေးပါမယ်ရှင်ပြီးရင်တော့ကျမအရသာမြည်ကြည့်ပါမယ်ရှင်အရသာလိုတဲ့အတွက်ကျမစားထပ်ထည့်ပါတယ်ရှင်ငပြားရီမထည့်ပါဘူးเนาะဘာလို့ဆိုတော့ဒီခရမ်းကျင်သီးရဲ့အချင်တက်ကိုပို့ပြီးတော့လေးအောင်လို့ကျွန်မစားထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးမှွေပေးပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့ပွက်ပွက်လေးစူအောင်ပေါ့နော်တည်ပေးရပါမယ်ရှင်
ပြီးတော့ကျွန်မအရသာထပ်မြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့တော်တော်လေးလဲစူပွက်လာပြီဆိုရင်တော့အရသာကောင်းမွန်နဲ့ဂျူးမြစ်ချင်ရင်ဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျွန်မရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်မရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်